Okay, nenek ya agak cuit kan, cuit kan mesui. Alam, jangan ya piring perita dia, sapa perita, kadung perita dia. Alam kucing ni pihak jama di dek jama on, canda di dek canda on, suan sana mungkin jawab sih. Kenyang huri ya, dongje lu agang on le, coba nama mungkin jawab sih. Kenyang. Di ni jenoh, kau ni mah boleh le zaga le sama. Siapa nak tahu pun ni, jenoh mesui di mah, nenek ni ajar nak tahu di sini. Time ni, cenderu mnyazu, tu di pihon cenderu mnyamana inga marga, kau jadi nanti di kau kupai terlajar. Time ni, ni mnyazu ya kau ni dah, sengjun ni nama jiwa ni. Tapi dahzu aduai yo, time ni ni cibiru ba, ajar nari lelu sengjun wara, ni mnyabu long kau mana. Kacau cina di ni, gay jadi nanti pun ni surali, tenar apa no, ajar cang ni biar jenu ba. Selain ni ada lo ba, cenderu tahun ni mah. Bagi si ayi, cang si ayi, ubahlah awam surah si de. Cang ni cang si ayi, bagi si ayi, bagi si ayi. Cenor yar ada toto cie de, ada cie toto kuaja de. Ero, cang ni ni a, bagi si de, bagi si a, kau mian tengko, si a mian tu kah, ura tu le yang umah bagi lembu ada mui ni de. Ayi si a kau mian tengko, bagi mian tu kah ne, cenoru si ayi ubahlah awam, lepai zain thailand si de, bo, no thailand si de. Kau macam cenoru ada cie kuah de, kah. Oh, saya ini tuh dia cik ni nebal. Hello, madu ini jalan letero ku cawabi. Ni pang toto ku saya ini cibi cawabi. Saya sakau masih pilih lah. Dah memang ni dia mah. Tahun ini ya, kerja saya bagi saya ku cungu ini. Tuga tahun ini ubi yang ini saya ibu bala awam tu dua geror ini sura pos di tengah itu mah. Oh, dari ya dua ada kita. Oh, saya ibu bala awam jadi ada kah kena sesi de. Amali jangan mah madu ya, orang lawa deh dia. No, saya ini. Hello, saya guna baju saya kerja saya kuchong ini. Tuah le, tahun ini dah kerja saya baju saya. Now, ni mah kerja kit, dekit apa yang mah lebe? Dah, tapi saya muda upi ne, bawang ni le tu dia upi barai. Saya tuh ini kebo adan sura ha, tu buat malah dah mada ini tak upi ne, tengah le kerja saudara barai, no? Hello, saya kuchong ini aro tu ye dah le up baju saya bo. Ero, jangan aku ni biasa naga jaro. Aku na, saya mimpi ada duka. Jangan biar biar buat cang ni ali, cai ubah lau ni pada. Ero, baji ko ematam mianu re, kau mene, tamu thare. Ero, tu emale baji sore seguri seguri si dapo. Dah me, ne baji siya. Aduh tu me ho siya ne baji siya lima. Di wadagala sebule sok dalih sura. Toto ku keke barai, toto ku sya ba barai. Kalau wadagala ini le segusuram juga le, jauhai no, dodo ku, makain kain ni kain dah masih lah aku siapa le, neri maro, no, yau segus ni je jah, cuma zaman lu jah ramya barai nebaji siapa sura lo, hello, di nebaji siapa dia awak bawa mah, di biji biji ni barai sura, tak siapa lah, ayam tak muda lah, dah liu tak dah lah, no, dia macam lo. Saya ibu bala am, apian dua orang tu ye ni dia. Eh ni jen dulu tengah jen keliru baca, lima tahun ni keliru bo, keliru bau sah liru, mula orang ayuh liru, lima tahun ni keliru, tahun lima ni dia bawa mabo. Alum tu ibu bala am ni dia ni, eh ni jen keliru ni ni, suzi ni jah biro. Eh keliru dah bangsu a, bala tu leh suro, bahasa sini senwe leh suro. Di tu apo saya ibu bala am ye, baji sebu de, saudara ni sahwe dia. You biro, say danger, beruah lucu na lucu jara. Ha, aku ulang tu ini sok dani kain jiri ni si jani bo malai si ini. Ha, aram you bo turu tenai je jara. Emel luji dia tu itu ada cima, atuabi, mumi lami, tiga sar, belum macam mana miaro. Kalau soja baru tu apa, tamu thare baji biasi ni sok dani si ni go, kali ni ga, tenai je belai dah. Aku ulung muat lagi, biasi go mi bo no. Apa yang di BC itu, ematan tambo thane, tiu tiu agri saya tu, tu adi tu, tu yang hello debo, pih dia tu, tau beri ni mah dika mamu, aku leh dima pih jenai pih gumi, soro, ha, luji le gawmi tau, mumi lawmi, no, balu amang gua madi lora, ha, kali ni orang BC ni, tu apa yang lari cima, tapi mu sebo bolu ni lari cima be, tadi saya dah, guna saya ubah lawan le, ni maro sebeli ni bobi, ciao ciao ni, guna si mah sebeli top ya. Luar itu ah ini lah saya ubah lawan segala lida ini lipat ini bapa ni sura di biarkan ada biar dia mempunyai ciri ni lebih lecak mimi shalom
သိမ်းလို့မရတော့ဘူးဟိုဖွက်ချိန်ပြင်းနေနေမရတော့ဘူးဒီပစ္စည်းတွေနဲ့တက်တယ်ကြီးတိုးပြီဆိုတော့သွားပြီသူတို့အဖေကတော့ပြဿနာရှာတော့မှာပဲဆိုပြီးတော့အာရင်တမမဖြစ်နေတဲ့ချိန်မှာဆရာယူပါလာအောင်အိမ်ထဲကိုဝင်လာတယ်အဲ့တော့လူကြီးတွေကတော့သူတို့အဖေဒေါသတက်တာအောင်ပေါ့နော်ကလေးတွေကိုနင်တို့ဘာဒါအောင်စော့စရာလက်ကိုအရာမဟုတ်တဲ့ဥစ္စာကိုလုပ်ကြတဲ့အခုတိတ်နောက်ပစ္စည်းတွေဘလို့နောက်စီးမရှိကမ်းမရှိဘလို့ပဲညာအဲကလေးတွေကိုအဲ့လိုစူကြမှန်ကြငေါက်ကြတာပေါ့အဲ့လိုပစ္စည်းတွေတိတ်ပြန်တိတ်ဘလို့ပဲညာဒါနင်တို့စော့စရာလက်နင်တို့ကိုအရာမဟုတ်တာကိုပါညာကလေးတွေကိုအဲ့လိုမှန်တဲ့အချိန်မှာဆရာကြီးဥပါလာမှာဟဲ့ကလေးတွေကိုမငေါက်နဲ့လေတဲ့ဆိုတော့မိပါလေအံ့ဩသွားသူတို့ထင်တာကသူတို့အဖေရမ်းမုံမိကြပေါက်ကွဲသူ့အနုပညာပစ္စည်းတွေကိုကလေးတွေဖျက်ဆီးပြလို့ဆိုပြီးတော့ပေါက်ကွဲပြီးပြဿနာဖြစ်မယ်လို့အောက်မေ့ထားတာအမေအဲ့အတွက်သူတို့ကတော့ကလေးတွေကိုကြိုးပြီးတော့ကာပြီးတော့ကလေးတွေကိုငေါက်ငန်ဆုံးမနေတဲ့အချိန်မှာအဖေလောက်တဲ့လူကကလေးတွေကိုမငေါက်နိုင်လေကွာတဲ့လောက်ပစီမသိနေနဲ့လေဆိုလူကြီးတွေအားမသွားတာသူတို့ထင်တာနဲ့ခြားစီပေါက်ကွဲပြဿနာရှာမယ်အောက်မေ့တာလောက်ပစီလေကြီးတဲ့ဆိုတော့နားမလည်နိုင်မယ်နဲ့ဟာအဖေကလည်းကလေးရအမေအဖေပစ္စည်းကိုရှောက်ဆော့ပလိုက်တာလေတဲ့ဆိုတော့ဥပလာအောင်ပြောတဲ့စကားတူအဲ့ဒါအခုကျွန်တော်ပြောတဲ့ရေနာတိုက်ဖွင့်နေဆိုတာဆရာဥပလာအောင်ရဲ့စကားတခုကျွန်တော်ဒါလိုက်ကြတာမဟုတ်ဘူးဒါပေမဲ့ခုနဆရာမြင့်မြတ်ဒုက္ခကိုမြင့်နေပြန်ပြောတဲ့အခါအမြဲတမ်းကျွန်တော်ရင်းနဲ့နှလုံးထဲမှာအဲ့စကားအမြဲတမ်းကြားရောက်ပါတယ်လူကြီးတွေကတိုက်တယ်ဟာအဖေကလည်းတဲ့အဖေတံမိုးထားတဲ့အမြတ်တနုပစ္စည်းတွေကိုကလေးတွေဆော့ပလိုက်တာလေဆိုရင်ဥပလာအောင်ပြောတဲ့ဟာကလေးတွေကဆော့တာမဟုတ်ဘူးလေကွာတဲ့သူတို့တကယ်လုံနေကြတာဆက်ကူတွေပေါ်မှာရေစေးတွေနဲ့ရေတွေနဲ့ချက်လုံချင်တဲ့လုံတာလူကြီးတွေအမြင်မှာဆော့ပလိုက်တာဖျက်ဆီးပလိုက်တာထင်တယ်ဒါပေမဲ့ဥပလာအောင်မြင်တာကဟာကလေးတွေကတကယ်လုံနေတာသူတို့ပကြီးတကယ်ဆွဲနေတာဆွဲပါစီလီအလုံးအရေးကြီးတဲ့တော့ချက်နော်ကျွန်တော်တို့မြန်မာလူနေမှုမိသားစုမှာလေအများစုကအဲ့ကလေးတွေကိုပိတ်လိုက်တာဟဲ့မစော့နဲ့မကမြင်နဲ့အဲ့ဒါနင်တို့အရာလားနင်တို့နဲ့မဆိုင်ဘူးလေလူကြီးတွေပစ္စည်းမကိုင်းနဲ့လေနင်တို့ရှောက်ဆော့ပလိုက်တယ်ဖြက်စီးပြည့်စီးကုန်တော့မှာပဲကလေးလူကြီးပစ္စည်းတို့ပြည့်စီးပလိုက်တယ်ဖြက်စီးပလိုက်တယ်ကျွန်တော်တို့ကိုယ်တိုင်လည်းအများစုကအဲ့ဒါနဲ့အနည်းနဲ့အများမြန်မာလူနေမှုအငွေ့တက်မှာကအဲ့ဒါနဲ့ကြီးပြရတာဒါပေမဲ့ခင်ဗျားတို့ကျွန်တော်တို့အလုံးကလေးဘွားကိုဖြတ်တန်းဘူးပြန်စင်းသားပါခမရတို့ကျွန်တော်တို့ကလေးတို့အောင်ဆော့တာလားတကယ်လောက်တာလားဟာကလေးမလေးတွေအိုးပုတ်လေးတွေနဲ့အဲသမင်းချက်တိုင်းဟင်းချက်တိုင်းနဲ့အဲဒီမှာငါကစွန်းရဲ့ကြော်မယ်ဒီမှာချမောင်ရဲ့အေးဒီမှာအမဲသားလှိလိုက်အောင်မယ်လှုပ်နေတာဟာတွေ့တဲ့ဥစ္စာနဲ့နော်တွေ့တဲ့ဥမမကြီးရွဲ့နဲ့တမာရွဲ့နဲ့ကိုကိုရွဲ့နဲ့ခူးပြီးတော့အမလီထောင်းတဲ့လူကထောင်းခုတ်တဲ့လူကခုတ်လူကြီးတွေနေရာကြည့်တော့ဆော့တာပေါ့ဒါပေမဲ့ခမရတို့ကိုယ်တိုင်လည်းကြုံမှုတယ်အဲ့တုန်းကတကယ်ဖြစ်နေတာနော်အမလီငါချမောင်ဟင်းနဲ့ကြက်သားနဲ့ချက်တာအချင်းမကြက်သားကိုတုံးနေတုံးနေတာတကယ်အာယုံထဲမှာတုံးနေတာနော်ဟဲ့ထမင်းဦးကဝေကြနေပြီဟဲ့ငှဲ့လိုက်ဦးမယ်တကယ်ထမင်းဦးဝေကြပြီတကယ်ငှဲ့နေတာနော်ယောက်ျားလေးတွေအိမ်ဆောက်တန်းကစားအိမ်ဆောက်တာဟာသူ့အိမ်လေးကလေတကိုင်းအချောက်တွေနဲ့ဟိုနားဝါးကိုင်းနေနဲ့အပြင်အတူအဆတွေနဲ့တစ်သားတွေနဲ့လှုပ်နေတာလူကြီးနေရာကြီးတော့ဆော့တာ तू ကတကယ်စောင့်နေတာနော်လုံကလေးတွေစစ်တိုက်တန်းကစားတာတင်းနေရာယူနေစင်းတဲ့ပြင်သုံးကြီးတန်းတဲ့ဆိုပြီးလုံနေတာလူကြီးနေရာကြီးတော့ဆော့တာပေါ့သူတို့တကယ်စစ်တိုက်နေတာနော်အဲ့တော့ကလေးဘွားတော်ကအဲ့ဒါလိုလန်းဆန်းသောလက်ဆက်သောသူတို့ရဲ့ညံညံသွေးသူတို့ရဲ့စိတ်သူတို့ရဲ့နော်ဒီအာယုံလန်းဆန်းလက်ဆက်နေတဲ့အာယုံလေးနဲ့သူတို့လှုပ်ချင်တာလေးတွေကိုလှုပ်နေကြတာဖန်တီးနေကြတာအဲ့ဒါဒီဆော့တာမဟုတ်ဘူးသူတို့တကယ်လုံနေကြတာတကယ်စူးစမ်းနေကြတာအဲ့ဒါတစ်ချိန်မှလူကြီးဖြစ်လာတဲ့ချိန်မှာအဲ့ဒါအတွေ့အကြုံအဲ့ဒါအလေအချင်းညံအောင်ဘလို့တွေးရမလဲဘလို့ဖန်တီးရမလဲဘလို့တီးဆောက်ရမလဲပြက်နေဘလို့ပြင်ရမလဲငါတို့ဘလို့တွေလောက်ကြမယ်ရှေ့မှာရှိပြီးသားဒီဥစ္စာကိုငါတို့ပိုကောင်းအောင်ဒီလိုလောက်ကြမယ်လူကြီးတွေအယုံဒီလိုဆောက်တယ်ဒီလိုဆောက်ရင်မရဘူးလားလူကြီးတွေဘောလုံးဒီလိုကန်တယ်ငါတို့ဒီလိုကန်ရင်မရဘူးလားလူကြီးတွေပကြီးဒီလိုဆွဲတယ်ဒီလိုဆွဲရင်မရဘူးလားကလေးတွေအဲ့ဒီအချိန်မှာလန်းဆန်းစွာလက်ဆက်စွာနှုတ်ပြိုစွာနဲ့သွေးသက်လောင်းပြီးတော့သူတို့ရဲ့ကဘာလေးမှာသူတို့ရဲ့လောကမှာတီထွင်ဖန်သည့်ကြံစားပြီးတကယ်လုံနေတဲ့အလုပ်တွေ။ဒါမှမဟုတ်ကျွန်တော်မြန်မာမိသားစုအများစုအဲ့ဒီကိုပိတ်ပလိုက်တာနော်။မစောနဲ့နင်တို့အရာလားနင်တို့နဲ့ဆိုင်သလား။လူကြီးမိဘတွေစာအုပ်စာတန်းရှိမယ်။ကလေးကကြိုင်တာနဲ့ဟဲ့နင်ကြိုင်စရာလားနင်အရာလား။
ဆောက်အုပ်မခိုင်ရဘူးအဲ့ဒါတွေမြန်မာမိသားစုတွေမှာအများကြီးပဲအဲ့တော့တကယ်ကတော့ကျွန်တော်တို့ဘဝတွေမှာကျွန်တော်တို့ကိုယ်တိုင်ဟာယန္တနာတွင်းနေဖြစ်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့အများစုအပိတ်ခံကြရတယ်ကျွန်တော်တို့ယန္တနာတိုက်ကြရတွင်းနေကမ်းသွားတယ်အဲ့တော့အခုကျွန်တော်တို့မှာလည်းပဲအခုကျွန်တော်မိတ်ဆွေတွေမှာလည်းပဲမျိုးဆက်တဲ့ယန္တနာတိုက်တွေရှိတယ်နော်သားသမီးတွေတပည့်မပိတ်လိုက်ရပါနဲ့အဲ့ယန္တနာတိုက်တွေကိုဖွင့်ပေးပါအဲ့ယန္တနာတိုက်တွေကိုဖွင့်ရအောင်ပါသူတို့ရဲ့စိတ်ကူးစိတ်တန်းတွေသူတို့ရဲ့အာယုံတွေသူတို့ရဲ့လမ်းဆမှုလေးတွေကိုဖွင့်ပေးလိုက်ပါတင်တတ်တယ်လို့ဖြစ်မသွားပါစေနဲ့အဲ့ဒါဖွင့်ပေးလိုက်ချင်းအားဖြင့်ဟဲ့လားခဏိမြန်မာနိုင်ငံပညာကြီးရတော့ဗျာရှောက်ပြောလဲအဲ့ပညာကြီးကိစ္စအသာထားတော့ဒီကလေးတွေကိုယ်တိုင်တီထွင်ဖန်စတီစင်စိတ်ကြံစခြင်းစိတ်စူးစားခြင်းစိတ်အားထုတ်ခြင်းစိတ်အတိတ်ဆန်းတီထွင်ခြင်းစိတ်ဆိုတဲ့ဥစ္စာလူကြီးဖြစ်တဲ့ဒီပါလာအောင်ညီတော်ဖျောက်ပေးနိုင်ကြပါသည်ဖွင့်ပေးနိုင်ကြပါသည်အဲ့ဒါဟာကျွန်တော်တို့တိမ်မီသားစုစုချင်းအတွက်လည်းအဖို့တဲ့ရတနာကြီးဖြစ်တယ်လို့တိုင်းပြည်တို့လည်းရတနာကြီးဖြစ်ပါတယ်ဒါကြောင့်ကို့မိသားစုမှာကို့ပိုင်ဆိုင်ထားတဲ့ယရနာတွေကိုတိုက်ပြီးပိတ်မပစ်လိုက်ပါနဲ့တွင်းကမ်းမသွားပါစေနဲ့တိုင်းပြည်အတွက်တံမိုးကြီးတဲ့ယရနာတွေကိုပိတ်မပစ်လိုက်ကြပါစေနဲ့ယရနာတွင်းနေကမ်းမသွားကြပါစေနဲ့ဒါကြောင့်ခုနဆရာကြီးဥပလာအောင်သူ့မီးလေးတွေကိုပြောတဲ့လူကြီးတွေကတော့လူကြီးဆွဲတဲ့ဟိုပကြီးဆွဲတဲ့စုတ်တန်နေဆေးတွေနဲ့ကလေးတွေကိုဆော့ပလိုက်တယ်လို့ထင်နေတယ်ဆရာကြီးဥပလာအောင်ဟာဆော့တာမဟုတ်ဘူးကလေးတွေတကယ်ပကြီးဆွဲနေတာဆွဲပစီလေအဲ့ဒီအတိလေးကိုသားသမီးတွေတပည့်နဲ့ပတ်သက်လိုက်ဝင်နိုင်ကြပါစေ။ယရနာတွင်းတွေကိုကမ်းသွားအောင်ကိုကကို့ပယောကကြောင့်ပိတ်ပစ်တာမျိုးမဖြစ်စေဘဲနဲ့ယရနာတွင်းတွေကိုဖွင့်နိုင်ကြပါစေ။တိုက်တွေကိုဖွင့်နိုင်ကြပါစေလို့ဒီနေ့ညစကားလက်ဆောင်ပါပါတယ်ခင်ဗျာ။နော်။